Hello, mingla ba khmyar. Chanaw ro di YouTube channel le ma de shin le tein ne ne mhun yin lo phit par de. Chanaw di ni di Thai nai ngam ma shi ni de mya mya bi da twei twa ba no. Di Thai yin da twei twa twa yo ba akon lo Thai yin da le a long twa yo ba no. Chanaw lo COVID-19 yoga ku sa เราอ่ะตรมีหลานเนี่ยวะเนี่ยเออฉันเอาทีนี้ฉันเอาด้วยมีมาในงานตาตายตาเลยด้วยฉันเอาโมบายมาเตาเนี่ยแอปพลิเคชันเลยทุกคู่ฉันเอาลาพี่ลาพี่ด้วยรีวิวเราไปหมดเนาะทีโมบายแอปพลิเคชันการส่วนนี้ตัวอัพยามาเตาลงมีอะไรบ้างตัวที่ฟอนต์อัพยามาเทเลมิโอที่เฟซบุ๊กด้วยที่เกมแอปพลิเคชันเราลงหาบ้างตัวแอปพลิเคชันตัวนี้เลยพี่มาเลยตัวไลน์มาชินเลยมาเนาะจะรู้ที่อเมริกาต้องหนึ่งจะไลน์เลยมาไลน์สระอารมณ์ตีจะมาว่าที่ฟงนั้นไม่ยากอะไรเนี่ยเช่นเช่นเปียละสาริปูรุยาเลยตัวแอปมันอยู่ว่าไอ้แอปเดี๋ยวมาตัวไลน์ได้มาเนาะตัวยันไลน์ได้มาแต่ตัวแอปตีลิมินิแอปลูกบอลสามีตัวชินเลยพี่มาเลยไอ้ไลน์ส่วนนี้จะรู้ดีไอ้ไลน์จะรู้ไอ้ไลน์เนี่ยแอปพลิเคชันจะรู้ต้องยังพี่ကျွန်တော်တို့အနေနဲ့ပေါ့ဝင်ကြီးမှာရှိနေတဲ့ဒီယောဂအခြေအနေတွေဒီကူးဆက်တဲ့လူဘယ်နာမှာရှိနေလဲပေါ့နော်ကျွန်တော်တို့ဒီနီးနာမှာရှိနေတဲ့လူတွေကူးဆက်တဲ့လူဘယ်နှယောက်ရှိပြီလဲကျွန်တော်တို့ရဲ့ဒီပေါ့ဝင်ကြီးကဘယ်လောက်ထိအခြေအနေဆိုးနေပြီလဲ COVID-19 ဖြစ်တဲ့လူဘယ်လောက်ထိများနေပြီလဲဆိုတာကိုကျွန်တော်တို့ဒီ application ထဲမှာကြည့်လို့ရပါတယ်နောက်တစ်ခုကကျွန်တော်တို့ဒီCOVID ကူးဆက်ခံရတဲ့လူရဲ့ data တွေကျွန်တော်အနေငယ်ကြည့်လို့ရပါတယ်ဥပမာဒီအသက်ဒီယောဂအခြေအနေနောက်တစ်ခုက quarantine ဝင်သွားပြီလားဒါမှမဟုတ်ရင်ဘယ်လိုပြောရမလဲသွားပြီးတော့ဒီကျမကြီးဆောက်ရှောက်တဲ့ဌာနကလာမခေါ်ရသေးဘူးလားအဲ့လိုမျိုးချက်လက်တို့ကျွန်တော်တို့ဒီကြည့်လို့ရပါတယ်အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဒီဥမာဆိုရင်ဒီမှာကျွန်တော်ဆိုရင်ဒါကျွန်တော်ဆိုရင်ကျွန်တော် upload လိုက်ပြီပေါ့နော်သူက line account တစ်ခုလိုမျိုးပုံစံမျိုးပေါ့နော်ဒီ line ထဲမှာကျွန်တော်တို့ line တောင်းဝင်သွားရင်သူ့ကို line အတောင်းပြည့်လို့တယောက်လိုပုံစံမျိုးline account တစ်ခုလိုမျိုးပုံစံမျိုးမြင်ရတာပေါ့ဒါပေမဲ့သူက application တစ်ခုဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ပြရမယ်နော်ဒါဆိုရင်ကျွန်တော်တို့ line တောင်းဝင်ပါမယ်နော်ကျွန်တော်တို့ line တောင်းဝင်ပါမယ်ဆိုရင်ဒီမှာကျွန်တော်ဆိုရင် away လို့ဒါ away လို့ဖတ်မှတ်တယ်နော်ကျွန်တော်ဖတ်ပါလေကျွန်တော်ကအင်္ဂလိပ်စာတော်တော်ကျွမ်းလာပြန်ဒါ away လို့ဖတ်မှတ်တယ် away ပေါ့နော်away covid 19มาเนาะဒီမှာသူရဲ့ software လေးဒီမှာ welcome လို့တည်ရတာเนาะအဲ့ဒါအဲ့တဲကိုကျွန်တော်တို့ဝင်လိုက်မယ်ဆိုရင်ဒီမှာသူပြရတဲ့ကိုယ့်ရဲ့အနေနဲ့ပတ်ဝန်းကျင်မှာ covid ကူးစက်ခံရတယ်လို့ဘယ်လောက်ရှိနေပြီလဲဆိုတာကိုဒီမှာဒါလေးကို open လုပ်ပေးလိုက်ပါအဲ့ဒါမှာဒီမှာဆိုရင်ကျွန်တော်နေတဲ့နေရာပါเนาะဒါဆိုရင်ကျွန်တော်ရှိတဲ့နေရာမတော်လားကျွန်တော်ရှိတဲ့နေရာเนาะဒါဆိုရင်ကျွန်တော်ကနည်းနည်းတော်တယ်ပေါ့နော်ကျွန်တော်ကဘန်ကောက်မှာရှိတယ်မဟုတ်ဘူးကျွန်တော်ကထရိုဗာချာမှာရှိနေတော့ကျွန်တော်ကနည်းနည်းဟိုဘယ်လိုပြောရမလဲကျွန်တော်အနာပတ်ဝန်းကျင်မှာတိုက်မတွေ့ရဘူးပေါ့နော်ဒီမှာကျွန်တော်အရှိမှာရှိနေတဲ့ဒီပရဂျုတ်ခီရီခန်နော်ပရဂျုတ်ခီရီခန်ဆိုရင်တယောက်တွေ့ပါတယ်ဒီမှာအနီအောင်လို့သူပြရတာပဲဒီနေရာလေးကိုထောက်လိုက်ရင်ဒါမှလူနာရဲ့အသက်တစ်ခါလေကြာရင်သူမဖော်ပြရအောင်နော်တစ်ခါလေကြာရင်ဖော်ပြရတယ်နော်လူနာရဲ့အသက်ယောဂအခြေအနေတွေပါတယ်သူပြရပေးတယ်ကျွန်တော်ရဲ့အောက်ဒီမှာဒီဖိတ်တော့ဖြစ်နေတဲ့နေရာဒါကျွန်တော်ပေါ့နော်ဒါကျွန်တော်နေရာပေါ့နော်ဒီဖိတ်တော့ဖြစ်နေတဲ့နေရာလဲဒါကျွန်တော်နေရာပြီးရင်ကျွန်တော်တို့ဒီအောက်မှာဒီမှာတယောက်ရှိတယ်တွေ့လားမြန်မာနိုင်ငံနယ်စပ်မှာတယောက်တွေ့တယ်တွေ့လားဒီမှာသူမတွေ့လားသူပြရတာနော်ဒီနေရာလေးကိုထောက်လာမယ်ဆိုရင်အသက်58နှစ်အဲ့လိုပေါ့နော်တချို့ကထိုင်းစားဖက်ကြွားနဲ့ညီကိုလည်းရှိမယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ software လေးကိုဒီ account လေးကိုကျွန်တော်တို့တငယ်ချင်းလောက်တလို့တောင်းလောက်လိုက်ရအောင်ပဲတငယ်ချင်းလောက်တလို့ပဲပေါ့နော်အခုကျွန်တော်တို့တငယ်ချင်းကျွန်တော်တို့တနေနေရမတက်လဲပဲတငယ်ချင်းအစ်တွေ့မယ်တွေ့ပြီးဥမာဆော်တွေပါတွေပေါ့နော်ဥမာဆော်တွေပါတွေတွေ့မယ်ကျွန်တော်တို့ line တွေပါတွေတောင်းပြီးကျွန်တော်တို့တငယ်ချင်းတောင်းလောက်တလို့ပဲအတူတူပဲသူလဲနော်အကလို့ဒီနာမည်နဲ့ဒီ away covid-19 နာမည်နဲ့ share လို့မရဘူးဆိုရင်ကျွန်တော်ဒီ video ရဲ့အောက်မှာဒီ video ရဲ့အောက်မှာကျွန်တော် link ပေးတာပဲအဲ့ link တွေတွေကိုဝင်တိုက်ပြီးတော့ကျွန်တော်တို့ဒီline ဆိုတဲ့ application တက်လာမယ်เนาะတက်လာရင်ကျွန်တော်တို့တငယ်ချင်းဝင်လောက်လိုက်ရအောင်ပဲတငယ်ချင်းလောက်လိုက်ရအောင်မပြီးကျွန်တော်တို့ဝင်ဒီလိုမျိုးဝင်ကြည့်လိုက်ရပြီเนาะအဲ့ဒါဆိုရင်ကိုယ့်ရဲ့အနေနာမှာအခြေအနေဘယ်လောက်ဆိုးနေလဲသိနိုင်မယ်ကိုယ့်ရဲ့
กูตรีทาเลยยาเราเนาะกูอันนี้ซองเนาะกูตรีทาเลยยาเราบ่ทีจ้าพี่ว่ามากาเวไปไหนหนาวมาจันรุจันรุตอนแน่แน่เลยตาตาละเราเนาะจันรุตอนแน่แน่เลยใส่ตาตายาเราบ่กูน้ามาชี้ในส่วนแล้วกูตรีทาเลยยาเราเนาะแล้วทีสาวเวลีโอเวไปแล้วตาของจีบ่เนาะจันรุเย่จันรุเย่ทียูทูบในเดียวsubscribe လောက်တယ်ရောလူတွေရောမလောက်ရသေးတဲ့လူတွေရောအဲအားလုံးကျမချမ်းသာကြပါစေ subscribe မလောက်နိုင်ရရင်လည်း subscribe ဝင်လောက်တာပြပါကျွန်တော်ဒီ channel လေးမှာအာဒီဒီကျွန်တော်ဒီ channel လေးမှာတချင်အမြဲတင်ပါပါကျွန်တော်စကားပြောမပီဘူးလို့ဆိုရင်လည်းခွင့်လွှတ်ပေးပါကျွန်တော်ကမော်တိုင်းသားတယောက်ဖြစ်ပါတယ်เนาะအားလုံးကိုမင်္ဂလာပါအားလုံးယောဂါနေကင်းဝေးကြပါစေမြန်မာနိုင်ငံမြန်မာပြန်ကြရပါစေအားလုံးကျွန်တော်တို့မြန်မာနိုင်ငံသားတွေအားလုံးတိုင်းသားတွေရောအားလုံးအေးချမ်းသာနဲ့ချမ်းသာတတ်တာအာငွေကြေးတွေရပြီးတော့အားလုံးမြန်မာနိုင်ငံတူတူပြန်နိုင်ကြပါစေလို့ကျွန်တော်ဆုတောင်းလိုက်ပါတယ်အားလုံးမင်္ဂလာပါခင်ဗျာ